အဲ့တော့မနိုင်တဲ့စစ်ကိုအမိုက်ခံပြီးတိုက်နေတာခင်ဗျားတို့တွေခင်ဗျားတို့တိုင်းသားလက်နက်ကိုင်တွေခင်ဗျားတို့ PDF တွေ NUG တွေလူမိုက်တွေမနိုင်တဲ့စစ်ကိုခင်ဗျားတို့တိုက်နေကြเนาะအလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တနေ့ထူးတနေ့ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါရစေနိုင်ငံဆွေးနွေးတုံ့တက်ချက်တွေကိုဝင်ရောက်ကြည့်ရှုလေ့လာဝေဖန်တောင်းတကြပါခင်ဗျာအလုံးကိုအထူးပဲကျေးဇူးတင်ပါတယ်နက်နက်ပဲ85နှစ်ကျော်ပြီကျွန်တော်တကယ်စေတနာကောင်းကောင်းနဲ့ကျွန်တော်ကြိုက်ထုံမျိုးခင်ဗျားတို့သတ်မှတ်ချက်ရဆိုရင်ခင်ဗျားတို့လည်းဒီကြိုက်ထုံမျိုးဘော်ရောမျိုးအနီးတော့ဝင်ကြည့်ရောခင်ဗျားတို့ရှိနေတာပဲเนาะရှိနေတာပဲ KNU တတ်မှတ်တင့်နေပြီပေါ့ဗျာကျွန်တော်အဒီကနေကျွန်တော်ရဲ့ယုံကြည်ချက်ကျွန်တော်ရဲ့အမြင်ကိုတိုင်းပြည်ငြိမ်းချမ်းရေးအတွက်ကျွန်တော်ပြောတာပါเนาะဘယ်လိုသဘောမှမဟုတ်เนาะเนาะတိုင်းရင်းသားတွေကိုကျွန်တော်လေးစားတယ်တိုင်းရင်းသားအခွင့်အရေးတွေကိုလည်းကျွန်တော်နားလည်တယ်เนาะအဲ့ဒါကိုနိုင်ငံရေးနည်းနဲ့ယူပါเนาะတိုင်းရင်းသားတွေရဲ့အခွင့်အရေးဟုတ်လားကိုကာကွယ်ဆောက်ရှောက်ပေးရမယ်ဆိုတာလည်းကျွန်တော်နားလည်တယ်เนาะကျွန်တော်ကိုယ်တိုင်ကလည်းဟုတ်လားဒီနိုင်ငံမှာဗမာစစ်စစ်ဆိုတာဘယ်သူမှမရှိပါဘူးတိုင်းရင်းသားသူတွေရောနေတာကြီးပဲเนาะဗမာစစ်စစ်ဆိုတာဘယ်သူရှိမလဲเนาะပကံတော်မှမုံနေရောနေတာပဲเนาะပကံကိုဟုတ်လားဗုဒ္ဓသာသနာပြုတော့ဒီကမုံနေအများကြီးပါသွားတာပဲเนาะမုံနေအများကြီးပါသွားတာပဲเนาะပကံဖျားရည်တည်တာလဲမုံနေပါခဲ့တာပဲเนาะပကံသားတွေဆိုတာအညာသားတွေဆိုတာမုံနဲ့လဲသွေးရောနေတာပဲเนาะအကောင်လုံးကသွေးရောနေတာကျွန်တော်ဆိုရင်မုံနဲ့လဲရောတယ်ဗမာနဲ့လဲရောတယ်ကျွန်တော်သူထဲမှာရှမ်းအောင်ပါသေးတယ်เนาะရှမ်းအောင်ပါသေးတယ်ဟုတ်ရောင်ရွှေအဆက်တွေပေါ့ဗျာနော်ရောင်ရွှေမှာအဲ့တော့ညီတော်နှစ်ပါးထိနှံ့လို့တော့အဲ့ဒီကျွန်တော်အဘိုးကဟိုတာပေါ့ဗျာထွက်ပြေးလာရတာပေါ့နော်ထွက်ပြေးလာရပြီးတော့ဒီမှာကျွန်တော်ကြက်ခမီးသားမှာအိမ်တော်ကြတာပေါ့ကျွန်တော်အဘွားနဲ့နော်အဲ့ဒါလို့နော်ကျွန်တော်ဆိုရှမ်းသွေးတော်ရောနေတာနော်အဲ့တော့ဘမစစ်စစ်ဆိုတာလည်းမရှိပါဘူးဗျာနော်တိုင်းသားစစ်စစ်စီချင်းစီမယ်ကျွန်တော်တို့ဗမာဆိုတာအလူမျိုးကြီးဝါဒလည်းမဟုတ်ဘူးငါဗမာပဲအဲ့ဒီစိတ်မရှိဘူးဗျเนาะအဲ့ဒီစိတ်မရှိဘူးဗျเนาะအဲ့တော့တိုင်းသားခွေးကြီးလောက်ပါယူပါကျွန်တော်တိုင်းသားခွေးကြီးတွေကိုကျွန်တော်တို့လေးစားတယ်တတ်မတော်ကလည်းလေးစားပြီးသားပဲတိုင်းသားတွေရဲ့ခွေးကြီးဘူးเนาะအဲ့တော့ဘာမှပြောကြမလို့အဲ့တော့မနိုင်တဲ့စစ်ကိုတိုက်နေတဲ့လူကတကယ်လူမိုက်တွေเนาะခင်ဗျားတို့မပြောနဲ့အခုတရုတ်ပြည်ကတော့မြန်မာပြည်ကိုဝင်မတိုက်ဘူးနော်ဘီရမ်ဒီရမ်ဆိုရင် तू ပိုကြိုက်တာပေါ့ဗျာခင်ဗျာပင်လေထွက်ပေါက်ကြီးရပါပြီတော့တရုတ်ပြည်ကတော့တရုတ်စစ်တပ်ကြီးတော့ခင်ဗျာမြန်မာစစ်တပ်ကိုမနိုင်ဘူးအဲ့တော့မနိုင်တဲ့စစ်ကိုတရုတ်ကမတိုက်ဘူးခင်ဗျာဘင်္ဂလားဒေ့ရှ်တို့ထိုင်းတို့ဆိုတာခင်ဗျာစာရဲတော့မထည့်နဲ့နော်ဘတော့ကဝင်မတိုက်ဘူးဘင်္ဂလားဒေ့ရှ်ရောထိုင်းရောမဝင်မတိုက်ဘူးဝင်တိုက်ရဲမထည့်လို့လားခင်ဗျာအဲ့တော့ခင်ဗျားတို့မှမိုင်းနေကြတာเนาะတရုတ်တော်မှခေတ်ဆက်မြန်မာတက်မတော်ဘယ်တော့မှအင်အားမရှိတဲ့အချိန်တော့သူတိဘက်ပြည်ကြီးတော်သူတိမ့်လိုက်တဲ့အချိန်ဟုတ်လားတိဘက်ပြည်ကြီးတိမ့်လိုက်ကြဘာကြောင့်လဲကျွန်တော်တို့ကပင်လယ်ထွက်ပေါက်ရှိနေတဲ့နိုင်ငံဖြစ်တယ်ကျွန်တော်တို့လူမျိုးတွေကလည်းအသေးခံချမှာကျွန်တော်တို့မှဟုတ်လားရိတ်ခါဟုတ်လားဆိုင်ရစပါစစ်ရိတ်ခါအလုံးလောက်ရှိရဲ့เนาะစားရှိတယ်ဆန်ရှိတယ်ငပိရှိတယ်ဒါဆိုရင်ကျွန်တော်တို့စစ်တိုက်လို့ရပြီလေ။เนาะဆန်နဲ့စားနဲ့ရရင်စစ်တိုက်လို့ရတယ်ဗျ။เนาะအဲ့ဒါမရှိမဖြစ်เนาะစားရလဲစစ်တိုက်ရင်မရှိလို့မဖြစ်ဘူး။စားမစားရရင်စစ်မတိုက်နိုင်ဘူးတည်သွားမှာ။ဆန်စားရလဲစားရှိတယ်။ဟုတ်လား။ဆိုရင်ဟင်းသီးဟင်းရွက်ကတောထဲမှာခူးစားလို့ရတယ်။เนาะဟင်းရွက်ကစုံကအများကြီးကျွန်တော်တိုင်းပြည်မှာ။เนาะ။သားငါးကလဲပေါ်တယ်။เนาะအဲ့တော့ကျွန်တော်တို့စစ်တိုက်လို့ရတယ်လေရိတ်ခါရှိတယ်အဲ့လက်နဲ့နဲ့ကြည်စံကတင်ပေါ်လမ်းကနေကျွန်တော်တို့ထောက်ပမယ်တခြားနိုင်ငံတွေကအဲ့တရုတ်ကကျွန်တော်တို့ဘူးလုံးတိုင်းမလဲရေရှည်စစ်ပေါ်ကြီးဖြစ်သွားမှာပေါ့နော်ချမှာပေါ့ကျွန်တော်တို့လေဟုတ်လားကျွန်တော်တို့နေပြီတလက်မှကျွန်တော်တို့အသိမခံနိုင်ဘူးပြန်တိုက်မှာပဲတရုတ်ကအဲ့ဒါတိတယ်မော်စီတုံးတက်တက်တယ်မနိုင်တဲ့စစ်ကို तू မတိုက်ဘူးအဲ့တော့ဒီမြမတက်မတော့ तू မတိုက်ဘူးအဲ့တော့ခင်ဗျားတို့တိုင်းရင်းသားဒေသနော်မနိုင်တဲ့စစ်ကိုတိုက်နေကြတာတတော်ကို85နှစ်ကျော်တော့တော်ကြပါတော့ဗျာတော့
ဲ့တော့မနိုင်တဲ့စိတ်ကိုမတိုက်ကြပါနဲ့ကျွန်တော်ပြောတာเนาะကျွန်တော်အသက်နဲ့ရင်းပြီးတော့ပြောနေတာခင်ဗျားတို့မကြိုက်ကျွန်တော်ကြိုက်တယ်လို့လာလို့ဗျာကျွန်တော်စိတ်သဘောထားရိုးသားဖြောက်မှတ်မှန်ကန်စွာနဲ့ကျွန်တော်ပြောတာเนาะခင်ဗျားတို့အဆုံးပေးဖို့ပြောနေတာမဟုတ်နိုင်ငံရေးနီးနဲ့စစ်ကဆွေးနွေးပြီးတော့ဆိုရင်เนาะခင်ဗျားတို့ပြောတယ်စစ်ကြုံလည်းမဖြစ်တော့เนาะအဲ့ကကြိုက်တပည့်ချင်းကြီးတမတော်ကလည်းထွက်ခွာတော့မှာနော်တပည့်တော်လည်းထွက်ခွာတော့မှာတမတော်ရဲ့ပြပရန်ကာကွယ်ရေးဆိုတဲ့သူ့ရဲ့ဟုတ်လားနော် professional တမတော်ပဲနော်အဲ့ဒီတမတော်ပဲတမတော်ကလည်းနေကျင်တာနော်ရပ်တည်ကျင်တာနော်တမတော်သားကြီးလည်းငြိမ်းငြိမ်းချမ်းချမ်းနေကျင်တာပေါ့ဗျာနော်ဘယ်နဲ့လဲသူတို့တွေဟုတ်လားကြဆုံနော်ကြဆုံတော့သူတို့ကလေးတွေသားသမီးတွေဒုက္ခရောက်တယ်ဗျာနော်ဒီတိုင်းပြည်ကြီးမပြိုကွဲရတော့တမတော်ကတိုက်နေရတာเนาะတမတော်တိုက်နေရတာเนาะတိုက်ပြည်ငြိမ်းချမ်းပြီးတမတော်လည်းငြိမ်းချမ်းချမ်းနေကျင်တယ်ဗျเนาะအဲ့တော့ကျွန်တော်ပြောချင်တာမလိုလားအတ္တိမဖြစ်ရအောင်နောက်ဆုံးဒီစစ်ပွဲကြီးကမဖြစ်မနေအဆုံးသတ်ရတော့မဆိုရင်အမြောက်အများတမတော်ကတော့ခင်ဗျားတို့နိုင်နေတယ်เนาะအခုလက်ရှိအင်အားနဲ့တိုက်လိုက်ရင်မကြဘူးတနည်းတွင်ပြတ်ကုန်မှာတင်းရင်ပြတ်ကုန်မှာနောက်ဆုံးယုဒယခံမလားယုဒယခင်ဗျားတို့ကျောတော်နောက်ခံပေးမယ်ဆိုယုဒယပါတက်ကြိတ်ပါဒီကတက်ကြိတ်တော့မှာယုဒယတဲ့ဟိုကဒီကအမြောက်တွေဒုံးတွေပြစ်သွင်းမှာယုဒယမျိုးတွေဟိုကလီရင်နဲ့ဘုံကျဲမှာအဲ့တော့ယုဒယစီးပွားရေးသမားကယုဒယအဲ့လိုဘလို့မှသူ့တန်းပြီသူ့တန်းပြီကိုအဖြစ်မခံဘူးယုဒယကနိုင်ငံရေးသိမ့်နှက်တာခက်ဆက်ဆက်နော်ထိုင်းကအဲ့လိုအဖြစ်မခံဘူးနော်အဲ့လိုဖြစ်လာမယ်ဆိုထိုင်းကခင်ဗျားတို့ကာပါပေးတော့မှာလည်းပေါ့ကျွန်တော်အဲ့လိုပဲမြင်တယ်ကျွန်တော်အမြင်ကိုပြောတာပါเนาะဒါကျွန်တော်သဘောထားမြင်ပါเนาะအဲ့လိုတွေဖြစ်လာကြရင်မကောင်းဘူးရเนาะမကောင်းဘူးအကုန်လုံးအဲ့လိုမျိုးတွေမဖြစ်ရအောင်ကျွန်တော်တကယ်စိတ်သဘောထားအမှန်နဲ့ကျွန်တော်ပြောနေတာเนาะယူသားဆိုတာကျွန်တော်တိုင်းသားတွေဘက်ကတိုင်းသားတွေအရေးတိုင်းသားတွေရဲ့အကျိုးเนาะတိုင်းသားတွေမတိကျမပျက်စီးအောင်ကျွန်တော်ပြောနေတာเนาะတတ်မတော်အကျိုးကိုကျွန်တော်ပြောနေတာလည်းမဟုတ်ဘူးเนาะအဓိကတိုင်းသားတွေအကျိုးပဲเนาะငြင်းရမ်းသွားရင်တော့အကုန်လုံးအကျိုးရှိတာပေါ့ဗျာတမတော်သားလည်းအကျိုးရှိတာပေါ့တနိုင်ငံလုံးပြည်သူပြည်သားကြီးလည်းအကျိုးရှိတာပေါ့နော်အဲ့တော့တနိုင်ငံလုံးအကျိုးအတွက်ကျွန်တော်ကနော်မနိုင်တဲ့စစ်ကိုမတိုက်ပါနဲ့ဆိုတာနော်ဒီနေရာနဲ့ကျွန်တော်လေးလေးနက်နက်ပြောတယ်ခင်ဗျားတို့ KNU တက်မှတ်တဲ့နယ်မြေကနေကျွန်တော်လေးလေးနက်နက်ပြောတယ်ဒီလမ်းကြောမှာလည်းကျွန်တော်သွားလာနေတယ်နော်ကြောက်ရောဘာကြံသွားလိုက်ဘယ်သွားလိုက်ဟုတ်လားခင်ဗျားတို့ကြိုက်တဲ့နေရာကနေကျွန်တော်အိမ်မှာလာတက်ခေါ်ပါလဲဘယ်သူမှဘာမှလုံနိုင်တာမဟုတ်ဘူးနော်ဘယ်သူမှကျွန်တော်အကာအကွယ်ပေးနိုင်တာမဟုတ်နော်အဲ့ဒီနေရာမှာကျွန်တော်နေနေတာနေပြည်တော်ကနေနေပြီးပြောနေတာမဟုတ်ဘူးရန်ကုန်မြို့ပေါ်ကနေနေပြီးပြောတာလည်းမဟုတ်နော်အရာဝတီတိုင်းကနေပြောနေတာလည်းမဟုတ်နော်ခင်ဗျားတို့နဲ့ခင်ဗျားတို့ဒေရီယာတဲ့ခင်ဗျားတို့နားကနေပဲထိုင်ပြီးပြောနေတာငါမှမရှိနော်တကယ်စိတ်စေတနာအဲ့ဒါဘာကြောက်လဲတကယ်စိတ်စေတနာမှန်လို့ကျွန်တော်ပြောနေတာပါနော်ကျွန်တော်မှဘလောက်အန်ဒီရှိရှိအသက်နဲ့ရင်းပြီးတော့ငင်းချမ်းရေးအတွက်တိုင်းပြည်လုံးကောင်းမှုတိုင်းသားအလုံးကောင်းမှုเนาะကျွန်တော်ဒီကောင်မနိုင်တဲ့စစ်ကိုမတိုက်ကြပါနဲ့တော့ကျွန်တော်ပြောတာเนาะမြတ်တမတော်ဘလို့မှမနိုင်တော့เนาะမနိုင်တော့ဘူးဆိုတာကျော်တမတော်ဘက်ကပြောတာမဟုတ်ဘူးเนาะတမတော်ဘက်ကမော်ကြွားဂုံယူပြီးတော့လည်းကျွန်တော်ပြောနေတာမဟုတ်ဘူးเนาะဒီတိုင်းပြည်ကြီးကိုငြိမ်းချမ်းစေချင်လို့ကျွန်တော်ပြောတာเนาะတမတော်ဘက်ကနေဂုံဖော်မောက်မာပြီးတော့ဟုတ်လားเนาะဂုံယူဝစ်ကြွားပြီးကျွန်တော်ပြောနေတာလည်းမဟုတ်ဘူးเนาะကျွန်တော်လူမျိုးကျွန်တော်တိုင်းပြည်စစ်တမ်းကြီးမခံရအောင်เนาะကျွန်တော်တိုင်းပြည်ကျွန်တော်လူမျိုးတွေမသိရအောင်တည်ကြည်ပြည့်စည်ကြီးမဖြစ်အောင်เนาะဒါကိုကျွန်တော်အသက်နဲ့ရင်းပြီးကျွန်တော်ပြောနေတာเนาะကျွန်တော်အသက်တည်သွားတော့မှကျွန်တော်မှအရွယ်မရောက်သေးတဲ့သားသမီးတွေရှိတယ်ဒုက္ခရောက်ဖို့စီเนาะသားလေးမျက်နှာလည်းကျွန်တော်မကြည့်နိုင်ဘူးသမီးလေးမျက်နှာလည်းကျွန်တော်မကြည့်နိုင်ဘူးเนาะကျွန်တော်သားဆိုပိုဆိုးတယ်เนาะစိတ်ဝိညာဉ်ကဖြစ်နေတာကြာပြီเนาะစဲနပင်းက3နှစ်လောက်ရှိပြီเนาะကျွန်တော်ထောင်ထဲရောက်သွားပြီလေတင်နေရတယ်ကျွန်တော်ထောင်ကထွက်လာတော့လေစိတ်2022ခုနှစ်တော့ကျွန်တော်တင်ပေးရသေးတယ်အခုလည်းတင်လာရတယ်เนาะကျွန်တော်တည်သွားရင်ကျွန်တော်ตาလေးอ่ะခုတ်ကိုရမယ်ဒီကောင်ကျွတ်เนาะသူ့အမေလည်းမရှိဘူးချင်းတောင်ရောက်နေပြီချင်းတောင်မှာဟုတ်အိန္ဒိယနေစားเนาะအဲ့ဒါလို့ကျွန်တော်ဒါလေးဒုက္ခရောက်မှာကျွန်တော်သိတယ်ကျွန်တော်သမီးလေးဒုက္ခရောက်မှာလည်းကျွန်တော်သိတယ်ကျွန်တော်တည်သွားရင်ဒါတွေလည်းကျွန်တော်မကြည့်နိုင်ဘူးเนา
တမီးတို့လည်းကျွန်တော်မကြည့်ဘူးသားတို့လည်းမကြည့်ဘူးကျွန်တော်တို့လည်းကျွန်တော်မကြည့်ဘူးနော်တည်ရင်လည်းတည်ပါစေနော်ခင်ဗျားတို့ကြိုက်တယ်လို့လုပ်ကျွန်တော်နော်အဲ့တော့မနိုင်တဲ့စိတ်ကတော့မတိုက်ကြနဲ့ဗျာကျွန်တော်ပြောချင်တာနော်အนูညွတ်ကျွန်တော်တောင်းပန်တယ်ဗျာတိုင်းသားလက်နက်ကင်ရော PDF တွေရောနော်မနိုင်တဲ့စိတ်မတိုက်ကြပါနဲ့ဘလို့မှမနိုင်ဘူးတရုတ်ပြည်တပ်မတော်ကြီးကတော့မနိုင်ဘူးအမေရိကန်ကလာတိုက်လည်းမနိုင်ဘူးဒါကြောင့်အမေရိကန်လည်းဝင်မတိုက်ဘူးနော်ခင်ဗျားတို့ပြောသလိုဟုတ်လား R2B မနှက်ဖန်ပဲလာတော့မလို့တပတ်ခါပဲလာတော့မလို့လို့ခင်ဗျားတို့ဟိုတော့2023ကမြုံလေးချက်တွေအများကြီးပေးရယ်ဘယ်ဝင်တိုက်မလဲသူတို့ကစစ်ရေးကိုနားလေအမေရိကန်တို့ကအတွေ့အကြုံလည်းများပြီမြန်မာပြည်ကိုအမေရိကန်တိုက်ကြည့်ဝင်တိုက်လည်းမနိုင်ဘူးမြန်မာတမတော်ဒီစစ်စစ်ပေါ်ကြီးဖြစ်သွားမှာအမေရိကန်စစ်သားတွေအများကြီးတိမ်ပါနိုင်လည်းမနိုင်ဘူးနော်အီရတ်ကိုသူဘာဖြစ်လို့ဝင်တိုက်တယ်အီရတ်ကိုနိုင်မယ်ထင်လို့သူဝင်တိုက်တာနော်အီရတ်ကိုတော့အမေရိကန်တိုက်လို့နိုင်သွားတယ်အာဖဂန်ကိုသူဘာဖြစ်လို့ဝင်တိုက်လဲသူမနိုင်တာသိတယ်ဒါပေမဲ့ तू ကအကြမ်းဖက်မှုအာဖဂန်နစ္စတန်ကမှ तू ကအဲ့လိုဝင်မတိုက်လိုက်ရယ်နော်အဲ့ဒီအကြမ်းဖက်သမားဟာလာဘင်လာဒင်တို့ဟာအမေရိကန်ကိုထတ်လို့တော့မှာအခုပါလဲဝါစစ်တာကြီးကိုဟုတ်လားလေရင်နဲ့တိုက်ဖြူပိုက်တာเนาะအကြမ်းဖက်မှုဒါဘင်လာဒင်တို့လုပ်တာအဲ့လိုလုပ်တဲ့အတွက်အဲ့လိုမလုပ်ပဲနဲ့အမေရိကန်ကအာဖဂန်ဘင်လာဒင်ခြေကုပ်ယူရတဲ့အာဖဂန်နစ္စတန်ကိုသွားမတိုက်လိုက်ရင်เนาะဘင်လာဒင်တို့ကနောက်ထပ်အမေရိကန်တွေကိုအများကြီးထပ်ပြီးတော့အမေရိကန်မျိုးတွေကိုအများကြီးအကြမ်းဖက်အောင်မှာเนาะအဲ့ဒါတော့ဒီအကြမ်းဖက်မှုတွေသူ့တိုင်းပြည်မဖြစ်အောင် तू ကအကြမ်းဖက်သမားရှိတဲ့ ठी ကိုအမေရိကန်ကတတ်တိုက်တာနော်အာဖဂန်နစ္စတန်ကိုသူနိုင်မထင်လို့တိမ့်မို့တိုက်တာမဟုတ်ဘူးနော်ဘင်လာဒင်ကိုဖြိုချင်လို့အဲ့တော့ဘင်လာဒင်ကိုတော့သူနိုင်သွားတယ်နော်အကြမ်းဖက်မှုကိုသူနိုင်သွားတယ်အမေရိကအာဖဂန်နစ္စတန်ကိုတိုက်တာသူ့အတွက်တော့တကယ်ကိုမှန်တယ်နော်အဲ့ဒီစစ်ကိုသူနိုင်သွားတယ်အဲ့တော့ဘင်လာဒင်မှာနောက်ဆုံးသူအသေးမိသွားတာပဲနော်အဲ့တော့ဘင်လာဒင်ရဲ့အကြမ်းဖက်မှုကိုခြေမုံးကျင်လို့အမေရိကန်ကအာဖဂန်နစ္စတန်ကိုတိုက်တာနော်အီရတ်ကိုတိုက်တာအမေရိကန်ကသိတယ်နိုင်ကိုနိုင်မယ်ဆိုတာအီရတ်ကိုဗနေရက်တိုက်လိုက်ရလို့လေနော်အီရတ်ကိုလည်းတလ50ရက်တိုက်စတန်ဟူစိန်မှာဖမ်းမိသွားတာပဲနော်အဲ့တော့မြန်မာပြည်ကိုကြတော့အမေရိကန်ကဘယ်လိုမှမတိုက်နိုင်ဘူးတရုတ်ပြည်ကလည်းမတိုက်နိုင်ဘူးနော်ကျွန်တော်တို့မြန်မာနိုင်ငံကိုမြန်မာတတ်မတော်ပြောလို့မြန်မာနိုင်ငံကိုဘလို့မှပတိုက်နိုင်ဘူးအဲ့တော့မနိုင်တဲ့စစ်ကိုဘသူကမတိုက်ဘူးအကိုတို့တွေဘဲအကိုတို့အဘတို့တွေဟုတ်လားညီတွေသားတွေပဲကျွန်တော်ညီတွေသားတွေကျွန်တော်ညီအကိုတွေဟုတ်လားကျွန်တော်အဘတွေပဲဟုတ်လားမနိုင်တဲ့စစ်ကိုတိုက်နေကြတာနော်အဲ့ဒါကြောင့်ကျွန်တော်မမိုက်ကြပါနဲ့တော့ကျွန်တော်ပြောတာနော်မမိုက်ကြပါနဲ့တော့ဗျာအားလုံးဒီအောင်မနိုင်တဲ့စစ်ကိုမတိုက်ပဲနဲ့နော်ရပ်လိုက်ကြပါဒါကိုကျွန်တော်အသက်နဲ့ရင်းပြီးတော့ခင်ဗျားတို့ရဲ့ KNU တမတ်တဲ့နေမြေကြိုက်သူမျိုးအစွန်ဖက်ကလေးကြီးရွာအနေကျွန်တော်ပြောနေတာเนาะကျွန်တော်သားလေးဒုက္ခရောက်နေရောက်ပါစီတော့เนาะကျွန်တော်သားလေးကတကောင်ကျွတ်เนาะဟိုဖေးသူမအေခွဲနေလဲအဆင်မပြေဘူးเนาะသူ့ရဲ့ညာရီဖို့ပြမှုကလည်းလိုသေးတယ်เนาะသူလည်းစိတ်ဝေဒနာခံနေရတယ်เนาะစိတ်ဝေဒနာခံရတာပေါ့ဗျာเนาะစေဝိဒါခံရတဲ့ပုံမှာအဲ့လိုဖြစ်သွားတာเนาะကျွန်တော်ထောင်ကျသွားတဲ့အတွက်เนาะဒါလိုဖြစ်တာလည်းကြာပြီမနေ့တနေ့ကမှကောက်ကကေကဖြစ်တာမဟုတ်ဘူးเนาะတော်တော်လည်းကျွန်တော်ကုနေရတယ်ဒါပေမဲ့ကျွန်တော်ဒါတွေဘာမှမကြည့်တော့ဘူးเนาะဘာမှမကြည့်တော့ဘူးเนาะဘာမှမကြည့်ပဲနဲ့ကျွန်တော်အသက်နဲ့ရင်းပြီးကျွန်တော်မိသားစုဟုတ်လားကျွန်တော်ခသားသမီးတွေကစတဲ့ပြီးတော့เนาะဒီဟာကိုနော်နောက်ကျွန်တော်အကျိုးအမြတ်လဲကျွန်တော်ကနိုင်ငံကြီးအမြတ်ထုံးမဲ့လူလည်းမဟုတ်ဘူးရွေးကောက်ပွဲဝင်မဲ့လူလည်းမဟုတ်ဘူးဘာမှငြင်းချင်ရင်ပြီးရောနော်ဒီဘုံမှာကျွန်တော်ဘာမှအကျိုးလည်းမမျှော်ဘူးပေးလာတဲ့ဆုလည်းမယူဘူးကျွန်တော်ပြောရပြီးသားပဲငါမင်းတို့ဒီလိုပြောငါမင်းတို့ဘာဆုပေးမယ်ညာဆုပေးဘာဆုမှမယူဘူးနော်လာလည်းမပေးနဲ့ဘာကုံလူဆောင်ညာကုံလူဆောင်လည်းမပေးနဲ့နော်အဲ့တော့အမိုက်ခံကျွန်တော်လည်းအဲ့လိုပြောဘာမှဘာအကျိုးမှမမျှော်ဘူးပဲနဲ့ကျွန်တော်ပြောနေတာနော်ဘာတစိတ်ညာတစိတ်ဘာကုံတူးပွဲလက်မှတ်ဘာမှလာမပေးနဲ့နော်ကျွန်တော်ပြောမှာပဲအဲ့ဒီຢာတွေကိုလည်းကျွန်တော်မကြည်ရွယ်ဘူးပေးရင်တော့မယူဘူးကျွန်တော်ပြောပြီးပြီဗျဘာအကျိုးရလက်မှတ်မမျှော်ဘူးနဲ့တကယ်ကိုအကျိုးဆိုပြီးဒီ
ဒီတိုင်းပြည်ရဲ့ကိုငြိမ်းချမ်းစေခြင်းနဲ့စိတ်နဲ့ပြောနေတာမနိုင်တဲ့စစ်ကိုမတိုက်နဲ့ခင်ဗျားတို့ဘတော်မှလည်းမနိုင်ဘူးစစ်မတိုက်ဘဲနဲ့လောက်ရင်အကုန်လုံးတိုင်းရင်းသားခွင့်ရည်တွေရမယ်နော်တနာပါတယ်ဗျာပြည်သူတွေနော်ပြည်သူတွေကိုလည်းတနာကြတော့ကျွန်တော်တို့နိုင်ငံသားတွေလည်းတနာကြတော့ကျွန်တော်ပြောတာကိုချိုးအတ္တတစ်ခုတည်းနဲ့တဘိုတမင်းလောက်ရဖို့ဒီစစ်ပွဲကြီးရှေ့ရင်ငါတော့အကျိုးရှိနေမယ်နော်တနက်ကင်တိုင်းရင်ငါလက်ထက်မှာအာဏာရှိတယ်ဒီနယ်မြေမှာငါအာဏာရှိနေမယ်ငါ့ကိုအမေရိကန်ကဘလောက်ထောက်ပါမယ် OIC ကဘလောက်ထောက်ပါမယ်ဟုတ်လားတိုင်းပြည်တွေကဟုတ်လားတချို့အမြင်လွဲပြီးတော့လူတွေကဒါဒီအလှူတွေကိုငါရနိုင်မယ်နော်ကိုမှတော့အထောက်ကြီးပိုင်မိနေမယ်ကိုကလည်းလက်ထက်မှာအာဏာရှိနေမယ်အဲ့လိုစိတ်မျိုးရှိရင်လေပြည်သူမျက်နှာကိုကြည့်ပါနိုင်ငံသားတွေကိုတနာပါနော်လူဆိုတာအကုန်လုံးတနေ့ကျရင်သိရမှာပဲနော်ကိုယ့်ရဲ့အာနာကိုယ့်ရဲ့ပိုင်ဆိုင်မှုတွေဆိုတာအကုန်လုံးထားသွားကြရမှာပဲဒီတင်ကလေးမှာဖြစ်နေတဲ့ဖြစ်ပေါ်လာမဲ့အာနာရမှုဟုတ်လားကိုယ့်တကောဩဇာကြီးထွားမှုကိုယ်ချမ်းသာမှုဆိုတာမသေးခင်ဟုတ်လားရေဘက်ပါမှာခဏတာလေးမှာဖြစ်တဲ့ဟာတွေကိုမကြည့်ပဲနဲ့ကျွန်တော်တို့နိုင်ငံသားပြည်သူတွေရဲ့အကျိုးနော်ငြိမ်းချမ်းဖို့နိုင်ငံသားပြည်သူတွေတာယာဝပြောဖို့အဲ့ဒါကိုကြည့်ပေးကြပါနော်ကျွန်တော်အနုအညွတ်မေတ္တာရခံတယ်တောင်းလဲတောင်းပါနဲ့နော်ဒါလေးတွေကိုလည်းမကြည့်ကြပါနဲ့เนาะဒါလေးတွေကိုလည်းမကြည့်ကြပါနဲ့เนาะအခုတော့ဒီအချိန်မှာဟုတ်လားတကယ်ကိုဟုတ်လားညညနိုင်နိုင်နဲ့เนาะမေတ္တာတရားလည်းပြည့်ဝတဲ့ကျွန်တော်နိုင်ငံတော်ကြီးကကျွန်တော်တက်ချုပ်ကြီးလက်ထက်မှာဆိုရင်တကယ်လှုပ်လို့ကောင်းတယ်အချိန်လည်းဖြစ်တယ်နောက်တက်လာမဲ့ပုံကိုယ်တွေကနောက်တက်လာမဲ့တဘယ်အရာမှမတည်မြဲဘူးဆိုတဲ့အရာရဟုတ်လားဒီတက်ချုပ်ကြီးလည်းတည်မြဲမှာမဟုတ်ဘူးเนาะသူကသူအသက်အရွယ်ရကျမရေးရသူကသူအသက်အရွယ်ရတစ်ချိန်ကျရင်နားမှာပဲနော်နားမှာပဲဘယ်အရာမှမတည်မြဲဘူးအဲ့တော့နောက်တချုပ်ကြီးတွေပေါ်လာရင်ဘယ်လိုဖြစ်မှန်းလဲမသိဘူးနော်ပို့အဲ့ဒီခါကျမှပို့ပြီးဆုံးမှလည်းကျွန်တော်ကစိတ်တော်တော်စိုးရိမ်နေနော်အခုလို့နော်တကယ်ကိုဟုတ်လားမေတ္တာတရားပြည့်ဝတယ်ဟုတ်လားကျွန်တော်တို့ဘယ်လိုပြောမလဲပျော့ပျော့တဲ့စိတ်ထားရှိတယ်နော်တိမ်မွေးနူးညားတဲ့စိတ်ထားရှိတယ်အဲ့ဒီပုံကိုလက်ထက်မှာငြိမ်းချမ်းရေးကိုရအောင်တိဆောက်လိုက်ကြပြီးတော့ဟုတ်လားဒီစစ်ပွဲကြီးကိုပြီးအောင်เนาะလုပ်ကြပါเนาะလုပ်ကြပါเนาะကျွန်တော်အဲ့ဒါလေးကိုလည်းကျွန်တော်ပြောချင်တယ်ဗျာเนาะကျွန်တော်ပြောချင်တယ်เนาะအဲ့ဒါကနောက်ပိုင်းမှာเนาะဟိုဘယ်လိုဖြစ်လာမယ်မှန်းလဲတော့ဘယ်လိုလူတွေတတ်မတော်မှာတက်လာမယ်ဆိုတာလည်းမသိဘူးเนาะတတ်မတော်မှာဆိုတာအမိတ်နာခံမှုပဲရှိတယ်เนาะတတ်ချုပ်ပြီးရင်ပြီးရယ်ကျွန်တော်တို့မြမတတ်မတော်ကအမိတ်နာခံမှုအစီဆုံးเนาะတတ်မတော်အဲ့တော့အခုတက်ချုပ်ကြီးရဲ့အမိတ်ကိုလည်းအားလုံးနာခံနေတာနော်နောက်တက်လာမဲ့တက်ချုပ်ကိုလည်းသူဘာပြောပြောဟလာသူအမိတ်ကိုနာခံကြအောင်ပါပဲနော်အဲ့ကကြမှာဆော်မဲ့ပြတ်မဲ့နော်တက်ချုပ်ကြီးများဖြစ်သွားရင်နော်အားလုံးတည်တည်ပြည့်စုံကုန်မယ်နော်အခုဒီတက်ချုပ်ကြီးဆိုရင်ခင်ဗျားတို့ကြည့်သူတက်လာပြီးတော့လည်းအပြစ်ခတ်ရက်စဲရေးတစ်ဖက်သက်အပြစ်ခတ်ရက်စဲရေးကိုအကျဉ်းချင်းနော်လုတ်ပေးတယ်နော်ကျွန်တော်တို့အခုလက်ရှိတက်ချုပ်ကြီးอ่ะနော်နိုင်ငံတော်ကြီးကဟာတိုင်းတိုင်းနဲ့ကိုင်လို့မတိုက်ပါဘူးသူပဲမတိုက်ပါဘူးမတိုက်ပါဘူးဆိုတာအချင်းချင်းလုံးပေးရတာနဲ့ကိုခင်ဗျားတို့ကလာလာပြီးတိုက်နေတာခင်ဗျားတို့လာလာတိုက်နေတာတပ်စခန်းတွေကိုနော်ဘယ်နောက်ဆုံးခင်ဗျားတို့ဟိုစစ်တင်အားနောက်ချင်အားဟာလာအူနာချိုးကန်နောက်ချင်အားနဲ့မိမသားတွေပဲရဲမေတွေပဲရှိတဲ့တပ်တွေလည်းခင်ဗျားတို့ဝင်တိုက်တာပဲနောက်ကြရင်စိတ်ကြီးပဲပါနော်အဲ့တော့လည်းခင်ဗျားဝင်တိုက်တာပဲအဲ့တော့ခင်ဗျားတို့ဘယ်လောက်လွန်နေလဲနော်ကျွန်တော်တတ်မတော်ကတတ်ချုပ်ကြီးရဟာလာမတိုက်ပါဘူးခင်ဗျားတို့ကိုခင်ဗျားစခန်းနေလဲခင်ဗျားတို့ဘုံနေမြဲကြားနေမြဲနေကြပါနော် ANCU ကိုလောက်ကြပါနော်ကျွန်တော်တတ်ချုပ်ကြီးရအဲ့လောက်ထိကိုပြောတာအဲ့ဒါကခင်ဗျားတို့ပဲလက်လိုက်တိုက်နေတော့ဒီကမလောက်လို့ရမလားထိုက်ကြည့်နေလို့ရမလားထိုက်ကြည့်ရင်ပြည်တော်စုကြီးပြိုကွဲဖို့ပဲရှိတယ်နော်တတ်မတော်ရဲ့အဓိကတာဝန်ကဒုတာဝန်ရေးသုံးပါပဲခင်ဗျားတို့ဒုတာဝန်ရေးသုံးဖို့တော့သူအထိခိုက်မခံဘူးနော်အဲ့ဒါကြီးကိုခင်ဗျားတို့ကလာလာတိုက်နေတာတချောက်ကြီးကအရင်လည်းကသူပြောတာပဲနော်ဘုံနေမြက်ကြားနေမြက်နေခင်ဗျားတို့လည်းခင်ဗျားတို့နေရာနေနော်တက်လည်းတက်နေရာမှာနေကြမယ်နော်ငင်းချမ်းရေးကိုဆွေးနွေးကြမယ်ဆိုလည်းမရဘူးနော်ခင်ဗျားတို့ကဟာလားအမေရိကန် CIA တွေဘာတွေမြောက်ပေးသလိုခင်ဗျားတို့ဟုတ်လားခင်ဗျားတို့ပတ်စံလေးဒေါ်လာလေးပေးလိုက်ခင်ဗျားတို့တိုက်နေရောဟာအဲ့တော့မလောက်ကြပါနဲ့တော့ဗျာနော်ဒါမျိုးကျွန်တော်တကယ်ကိုအနုအညွန့်တယ်ဟုတ်လားတကယ်ကိုတော့တောင်းတဲ့တောင်းမှပါတယ်မေတ္တာလည်းရက်ခံတယ်เนาะကျွန်တော်အချို့ဘာတစ်ခုမှမပါဘူးเนาะငါမင်းဆွေတို့ပြောလိုက်လို့ငါမင်းဆွေဟုတ်လား
ဟိုဟာဖြစ်ပြီးနိုင်ငံရေးမှာထင်ပေါ်ပြီးတော့ဟာလာရွေးကောက်ပွဲဝင်ဖို့ပါတီပါတီရဲ့ဝင်ပါတီနိုင်ငံရေးလုပ်ဖို့မရှိဘူးတော့ပြီးပြီးရင်းချင်ပြီးပြီးကျွန်တော်ဟာနောက်ဆုံးဒီနိုင်ငံရင်းချင်ပြီးပြီးကျွန်တော်ဘာမှမလုပ်ဘူးနော်အခွင့်အရေးစီးပွားရေးအခွင့်အရေးလည်းမယူနိုင်ငံရေးအခွင့်အရေးလည်းမယူနော်နာမည်ကောင်းလက်မှတ်ပေးလည်းမယူဘူးဘွဲ့သူကောင်သူပေးလည်းမယူဘူးရှင်းရှင်းပဲအခုတည်းကကျွန်တော်ပြောတာမယူဘူးလာလည်းမပေးနဲ့နောက်မှကျွန်တော်ကိုရိုင်းနေမပြောနဲ့နောက်ကျွန်တော်အဲ့လောက်ထိကိုပြတ်တယ်နောက်ကိုကျိုးမကြည့်တဲ့နေရာမှာကျွန်တော်နိုင်ငံငြိမ်းချမ်းရေးဖို့တက်ကျွန်တော်အသက်ကိုပေးပေးရပါစေနောက်အသက်ပေးတာပြီးတော့ဒီအိမ်ဒီမြို့စုံမှာနေပြီးကျွန်တော်ပြောနေတာဒီအိမ်ကိုဝိုင်းပြီးခင်ဗျားတို့အချိန်မီးဖမ်းလို့ရတယ်နော်ညပဲဖမ်းဖမ်းနေ့ပဲဖမ်းဖမ်းနော်ကြိုက်ဆိုမြို့စုံမှာကျွန်တော်အပြင်ထွက်သွားရင်လည်းစောက်ဖမ်းဖမ်းကျွန်တော်လည်းထွက်နေတာပဲတခါကျထွက်ပြီးလိုက်တော်မှတွေ့လိုက်သေးတယ်ရောက်တဲ့နေရာတွေကဟာလားခင်ဗျားတို့နေမီတွေကလိုက်တော်မှတွေ့ပြီးလိုက်သေးတယ်เนาะခင်ဗျားတို့ဖမ်းကြည့်လည်းဖမ်းပါစေဆို